Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာဆိုတော့ကျွန်တော် profile page ကနေ admin ဘယ်လိုပေးရမလဲ admin invite ဘယ်လိုလုပ်ရမလဲဒါမှမဟုတ်ရင်ကျွန်တော်ဒီ profile page ကနေဟိုအိမ်တော့ကျွန်တော်သုံးခဲ့တဲ့ classic page ပုံစံမျိုးကိုဘယ်လိုပြောင်းသွားရမလဲဆိုမှဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြပေးမယ်အိမ်ဆိုကျွန်တော် admin ဘယ်လို invite လုပ်ပြီးသွားရမလဲဆိုကျွန်တော်တစ်ချက်ပြပေးမယ်ဒါကြောင့်ကျွန်တော်ရဲ့ profile page ဖြစ်ပါတယ်ကျွန်တော်ရဲ့ main account ကျတော့ကျွန်တော်ဒီမှာပေါ့နော်ဒါကြောင့် main account ဖြစ်တယ်ဒါကြောင့် page ဖြစ်တယ် page ရဲ့ profile တစ်ချက်လာပြီးမှကျွန်တော် manage setting ဆိုပြီးပေါ်ပါပေါ့နော်ဒီလိုဆိုကျွန်တော်တစ်ချက်နေသွားရမယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းလာပြီဆိုဒီမှာ page as associate ဒါလေးကျွန်တော်တစ်ချက်နေသွားရပါမယ်ဒါကြောင့် admin invite လုပ်ဖို့လုံးနေကျွန်တော်ပြပြပေးတယ်ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ add new sheet ဒါလေးကျွန်တော်တစ်ချက်နေသွားမယ်ပြီးလို့ရှိရင် next တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုကို invite လုပ်မယ် admin နဲ့နာမည်ကျွန်တော်တစ်ချက်ထည့်သွားရအဲ့တော့ကျွန်တော်ဒီ invite လုပ်သွားမယ့်ဥစ္စာတော့ဒီ account မှာ invite လုပ်သွားမယ့်အတွက်ကျွန်တော်ဒီနာမည်လေးကျွန်တော်တစ်ချက် copy ကူးလိုက်မယ်ဒါမှမဟုတ်ကျွန်တော်ဒီကနေ URL link copy ကူးလိုက်ရတယ်ပြီးရင်ကျွန်တော်ဒီမှာနာမည်တစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်နာမည်တစ်ချက် page လုပ်ပြီးထည့်ပြီးဆိုကျွန်တော်တို့မြင့်အောင်စီပေါ်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင်တကယ်လို့ကိုက full control page နဲ့ဆိုရင်ကျွန်တော်တို့ full control ပေးမယ် full control ပေးပြီးဆိုရင်ဒီ account ကလည်းဒီ page ကိုစိတ်ကြိုက်သုံးလို့ရတယ်စိတ်ကြိုက်လုပ်လို့ရအားလုံး control လုပ်လို့ရတယ်ပေါ့တကယ်လို့ကျွန်တော်ဒီ ADS အပိုင်းလောက်ပဲပေးမယ်ဒါမှမဟုတ် message အပိုင်းလောက်ပဲပေးမယ်ပါချင်ဆိုရင်ကျွန်တော်တစ်ဆင့် short ပြီးပေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော် full control ပေးမယ်အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ဖွင့်ပြီးမှကျွန်တော်ဒီကနေ give access ဆိုပြီးပေးလို့ရတယ်နောက်တနည်းကျတော့ဘယ်လိုမျိုးပေးမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နှိပ်မယ်ဆိုရင်ကျွန်တော်ဒီမှာ next ဆိုတစ်ချက်ပြန်သွားမယ်ပြန်သွားပြီဆိုကျွန်တော်ဒီမှာ account ရဲ့ email ကျွန်တော်ရိုက်ထည့်လိုက်ရတယ်ဒါမှမဟုတ် account ရဲ့ URL link ထည့်လိုက်ရတယ်အဲ့တော့ကျွန်တော် account ရဲ့ URL link ကျွန်တော်တစ်ချက်ထည့်ပြလိုက်ပါမယ်တစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ဒီမှာတစ်ချက် page လုပ်ထည့်မယ် page လုပ်ထည့်ကျွန်တော်ဒီမှာဒီလို body ဥစ္စာတစ်ချက်တိမှာအခုနအတိုင်းပဲကျွန်တော် admin ဘာညာပြီးတော့ရဒီဥစ္စာနားလေသဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်တစ်စင်းပြန်မှာဒီကောင်ကိုဒီ profile page ကနေ classic page ပုံစံဘယ်လိုပြောင်းလဲသွားရမလဲဆိုကျွန်တော်ဒီမှာတစ်ခါလေးပြပေးမှာတချို့ကြောင့်ရှိကျွန်တော်တို့ service လာ add တဲ့လူတွေများသောအားဖြင့်သူတို့က admin ပေးပါဆို admin ပေးဖို့ရမတက်တဲ့အတွက်ကြောင့်မို့ဒီ video လေးကျွန်တော်လုပ်ပြီးဖြစ်တယ်တချို့ကြောင့်ရှိဒီ profile ပုံစံ page ကိုသုံးရင်အခက်အခဲဖြစ်တဲ့အတွက်ကြောင့်မို့သူတို့ဟိုအိမ်တော့ကသုံးခဲ့တဲ့ classic page ပုံစံပဲပြန်ရချင်တဲ့အတွက်ကြောင့်အဲ့ဒီ classic page ပုံစံဘယ်လိုပြောင်းလဲသွားရမလဲဆိုကျွန်တော်တစ်ခါလေးပြပြပေးမယ်အဲ့အတွက်ကျွန်တော်အဆက်38ဒါလေးကျွန်တော်တစ်ချက်နေသွားရမယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားပြီးကျွန်တော်ဒီမှာဆို switch to classic page ဆိုရှိဒါလေးကျွန်တော်တစ်ချက်နေပြီးသွားရပါမယ်ကျွန်တော်ဒီမှာခဏလေးစောင့်မယ်နော်ပြီးရင်ကျွန်တော်အမရချက်ချမှာကျွန်တော် continue ဆိုတာစနစ်သွားလို့ရှိရင်ကျွန်တော်စာလုံးဝ classic page ပုံစံပြောင်းတော့ခင်ဗျဒီနေ့ကျွန်တော်တခုပြောချင်တာကျွန်တော်ဒီ profile ပုံစံ page နဲ့ content တွေပဲတင်ထားဥစ္စာ profile နဲ့တင်ထားတဲ့ဥစ္စာလေးကျွန်တော် switch back လုပ်ပြီးတော့လို့ရှိရင် profile ပုံစံနဲ့ကျွန်တော်တင်ထားတဲ့ post လေးတွေပြတ်မယ် classic page တော့တင်ထားတဲ့ post လေးတွေကြံခဲ့မယ်အတွက်ကြောင့်မို့တစ်ချက်အဲ့ဒီဥစ္စာလေးသတိထားဖို့လိုအပ်ပါတယ်။ Okay ဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်။